အားလုံးကိုမင်္ဂလာပါကျွန်တော်ဆရာညင်ညီမေးဖြစ်ပါတယ်ခြေလာဆောင်ကုမနာမများကြည့်ရှုနေတဲ့အစီအစဉ်ကတော့ MCA နခုံဆောင် page နဲ့ SP Ministry ဖြစ်ကဖြစ်ပါတယ်တင်းရဲ့တတတာတွေ့ခဏတာဒီကိုကျွန်တို့နှုတ်ကပါအားဖြင့်အားပေးချင်ပါတယ်အမှန်တမ်းရည်ကြည်သောအရာဖြစ်ပါလေ။ဘာဖြစ်လို့ဆိုရကျွန်တော်တို့ကလူဖြစ်သောကြောင့်ဖြစ်ပါလေ။ကျွန်တော်မင်းညကအိတ်လို့မရပါဘူး။အိတ်လို့ရတဲ့အခါမှာကျွန်တော်ဆင်ခြင်မိတဲ့နှုတ်ကပတ်တော်လေးကိုဒီကညကုမာရမမြတ်ကိုခေါ်အပ်ပြီးတိုက်တွန်းချင်ပါလေ။ဘာဖြစ်လို့ဆိုတော့အခုတော့ကျွန်တော်ရဲ့အသီးမစ်ဆွေဆရာသမားတွေဒီပေါင်းသိဆက်ဆံခဲ့တဲ့အတိမိတ်ဆွေတော်တော်များများလည်းအခုတော့တိတ်ဆုံးကြပါအတင်းတော်ကညီလေးတရားဆိုဘာပြောလဲဆိုတော့ခိုးတနေ့ကပဲတွေးခဲ့တယ်တဲ့စနေနေ့မှာတွေးခဲ့တယ်အလွတ်လာစင်းနေတွေးကြတယ်တင်းလာနေတော့အသက်ဆုံးရှုံးသွားတယ်ဆိုကျွန်တော်ညီမစကားရှိပါတယ်နေ့ညညောင်ပြောက်ဆိုတဲ့စကေဘုံတိုင်းပဲကျွန်တော်တို့လူရဲ့ဘဝအသက်တာဆိုတာအမှန်တမ်းမှတူတောင်းပါတယ်ချိလာဆိုတော့မိဘညီကိုမနမများတို့ကျွန်တော်နဲ့တင်းနဲ့လည်းတရားကြရင်တရားမှာဖြစ်ပါတယ်လူရည်လို့ဖြစ်တော့ကြောင့်လောကမှာရှိလောကရဲ့လောကနာတရားသီးဟုသောသင်္ခါရဆိုတဲ့မတည်မြဲသောအရာသီးဟုသောအိုချင်းနာချင်းတေချင်းဆိုတဲ့ဒီအရာ၃ပါးကျွန်တော်တို့လူတိုင်းလူရည်လို့ဖြစ်လာတဲ့ခါမှာမလွဲမတည်တွေ့ကြုံရမှာဖြစ်ပါတယ်လူကတည်ပြီးသွားတာနဲ့ပြေးသွားသလားလို့မေးစရာရှိပါတယ်။ဖျားရှင်ရဲ့တမန်ကျမ်းစာထဲမှာကတော့ဟေဘဲဩဝါဒစာအခန်းကြီး9အငယ်29မှာလူသည်တခါသည်တည်၍ထိုနောက်မှတရားစီရင်တော်မူခြင်းကိုခံရလိမ့်မယ်လို့ပြောပါတယ်။တည်တာမဆန်းပါဘူး။ဘယ်လိုပဲတည်။နော်သူ့ရဲ့တွေ့ကြုံရသောပြဿနာခက်ခဲတဲ့အညီလျောက်လူဆိုတာတည်ရမှာပဲ။တမန်ကျမ်းစာကတော့တည်တာနဲ့မပြီးဘူးလို့ပြောပါတယ်။တေဘီဘာရှိတဲ့တရားစီရင်ခြင်းဆိုရှိပါတို့ကြောင့်ချက်လက်ဆောင်ကိုလာမနဲ့သာဝရအတွက်ခဏတာလေးကျွန်တော်တို့မိဂွန်ထူကြည့်ကြည့်အောင်ကျွန်တော်ဘာသာမဆွဲပါဘူးကျွန်တော်တို့ယုံကြည်သူခရိယန်တွေကတခါစရီမှာဖခင်ရဲ့မြစ်တာကိုပေးတည်စေခြင်းနဲ့ဖခင်ခင်ရဲ့ယေရှုတရားတော်ကိုကြားစေခြင်းတဲ့ခါမှာကျွန်တော်တို့ကနော်ဘယ်လိုခေါ်လဲလိုက်လံပြီးတော့ကျွန်တော်တို့ဆွဲခေါ်တာရှိတယ်ပြောပြတဲ့ခါမှာတချို့သောသူတွေကခရိယန်တွေကဘာသာဆွဲတယ်လို့ပြောပါခရိယန်တွေကဘာသာမဆွဲပါဘူးတင့်ကိုဖခင်ရဲ့ကောင်းမြတ်ခြင်းဖခင်ရဲ့အသက်ရှင်ခြင်းတင့်ရဲ့နောက်တမလွန်အတွက်စိတ်ချအာမခံမှုပေးသောအရှင်ကိုမိတ်ဆက်ပြုပြုရင်တင့်ကိုမြစ်တာစိတ်နဲ့စေတနာစိတ်နဲ့တာသူတို့ကတိုက်တွန်းတွေးဆောင်နေပါတယ်။ဒီနေ့ကျွန်တော်ဝေငှားတဲ့အရာကလည်းသင်ကိုဘာသာမဆွဲပါဘူး။ခရိယန်ကြောင့်မပြောပါဘူး။နော်။ဆိုတော့ဒါလေးဒီနေ့ပြောချင်ပါတယ်။ဆိုမိန်းကလေးကဘာမေးချင်လဲ။ကျွန်တော်တို့ကဒါဆိုကျွန်တော်တို့မကြာခင်မှာကျွန်တော်တို့နော်ဒီလောကခရီးပြီးဆုံးတော့မကြာခင်မှာနောက်တမလွန်ဆိုတဲ့ဘဝခရီးကိုအစာပြူတဲ့ခါမှာကျွန်တော်တို့ဘာတွေပြင်ဆင်ထားပြီလဲခရီးတစ်ခုသွားတဲ့အခါမှာကျွန်တော်တို့ပြင်ဆင်တယ်ကျွန်တော်တို့လောင်းတမလွန်အတွက်ကျွန်တော်တို့ဘာပြင်ဆင်ထားပြီလဲတင်းရဲ့ဘာသာတရားကတင်းကိုမပြင်ဆင်ပေးပါဘူးတင်းကိုယ်ပဲယုံကြည်အားကိုးတဲ့အရာတွေကတင်းကိုမပြင်ဆင်ပေးပါဘူးကိုယ်ဖာတာကိုပြင်ဆင်ရပါခြေလာဆောင်တော့မိဘညီကိုမနမပေါင်းတို့ကျောင်းမှာရှိတဲ့စာသင်ပေးတဲ့ဆရာဆရာမတွေကအင်မန်တမတော်ပါလေအင်မန်တမကောင်းပါလေအင်မန်တမလည်းစေတနာမေတ္တာစိတ်နဲ့ကျွန်တော်တို့ကိုတိုးတက်အောင်မြင်စေခြင်းပါလေတိုးတော်ကျွန်တော်တို့တဒံပြီးတဒံတက်ဖို့နဲ့အောင်မြင်ဖို့ကတော့ကျွန်တော်တို့ကကြိုးစားရတာဖြစ်တယ်ထို့နည်းလည်းကောင်းမယ်လောကမှာရှိသောဘာသာတရားတွေအားလုံးကောင်းပါလေအားလုံးကကောင်းတာပဲသင်ပေးတဲ့အရာတွေဖြစ်တယ်။တို့တော့ဘယ်သူတွေကပြင်ဆင်ရမလဲဆိုတော့ကျွန်တော်တို့
သင်ကြားခံယူနေတဲ့လောကကြီးရဲ့တရားတွေတမန်တော်ဘဝရဲ့တရားတွေမြစ်တာတရားတွေတစ္ဆာတရားတွေကိုသုံးသင်ခံယူနေတဲ့ကျွန်တော်တို့ပုထုရှင်လူသားတွေကပဲကျွန်တော်တို့ရဲ့နောက်တမန်တော်အတွက်ကကျွန်တော်တို့ဖာသားကျွန်တော်တို့ပြည့်စုံရမှာဖြစ်တယ်။ကျော်သင်ကျွန်တော်နေတဲ့မိချင်တာကတော့တင်းရတဲ့တာကူပြောင်းသွားတဲ့အခိုင်အတန့်မှာဒီဘာတွေပြည့်စုံထားပြီးပြီတယ်။တမန်ကျမ်းစာမှာရှင်ရကုတ်ဩဝါဒစာမှာလူရဲ့အသက်ကအခုံးဝေးတဲ့။အဲကျွန်တော်ကိုရီးဖြစ်ပါတယ်ပြီးခဲ့တဲ့တရက်နှစ်ရက်ကပဲကျွန်တော်အသီးမေးဆွေနှစ်ယောက်တော့ကျွန်တော်တို့အရက်တူတူလေးတင်ပါတို့တယောက်တယောက်။ဟောကျွန်တော်လည်းဩကျွန်တော်ရဲ့နောက်တမန်တော်တဲ့ကျွန်တော်ဖာတော့ကျွန်တော်ဘာပြည့်စင်မလဲ။နော်ကျွန်တော်မိကုန်ထုတ်တယ်။ Okay မသေးခင်လေးမှာဒီလောကကြီးကမထွက်သွားခင်လေးမှာတော့ကျွန်တော်ဘာလို့လုတ်သွားမလဲ။ကျွန်တော်မှာမိကုန်းနေမိစရာရှိတယ်နောက်တမန်တော်အတွက်အဖြစ်ရှိပြီလားဆိုတော့မိကုန်းနေကျွန်တော်ပို့တာပြန်မိမိတယ်သူနေလကားမဲ့ဒီကညကောမနာမလေးလေကျွန်တော်တို့အတူတကွတခါတည်းမှာကျွန်တော်ဒီခစ်ကာလာကတခါတည်းမှာယုံညက်ဆက်ဒီလောကတရားလေးလောကအရာလေးကိုကျွန်တော်တခါတည်းမှာဘယ်လိုခေါ်မလဲအာယုပြုရင်ပြုရင်နဲ့ကျွန်တော်တို့ထာဝရအရေးရာအတွက်ကျွန်တော်တို့ကမြင့်ချင်ပြတ်သွားတတ်တယ်။တမန်ကျမ်းစာမှာသူတောင်းစားလာဇရုဆိုတဲ့သူတယောက်နဲ့တထေးကြီးတယောက်ကိုတခင်ယေရှုခရစ်တော်ကဥပမာအနေနဲ့ပေးတာ။တထေးကြီးကလည်းเนาะအင်မန်တာမချမ်းသာတယ်။သူစားနေစပွဲဒီစားပွဲတွေကအင်မန်တာမကြီးပါတယ်။သူ့ရဲ့စားကျွင်းရဲ့စားကြံစပွဲမှာကြာလာတဲ့အရာကိုအဲ့တဲ့တုံးစားလာဇရုကစားရတယ်။တရက်တော့ခါမှာဒီလူနှစ်ယောက်ကတုံးစားနဲ့တထေးကြီးနဲ့ဒီလောကကြီးထွက်တော်တဲ့ခါမှာလေတထေးကြီးကတော့မာနိုင်ငံဒီဇီဟုတော်ပူပြင်းတဲ့နေရာမှာရောက်နေတယ်။လာဇရုဆိုတဲ့တုံးစားလေးကတော့အဘအာဗရာဟံရဲ့ရင်ခွင်တော်ထဲမှာရှိနေတယ်အဲ့ဒီအရာကိုတထင်းကြီးကမြင်သွဲခါမှာအာဗြဟံကိုပြောတယ်အဘအာဗြဟံကျွန်တော်တအားပူပြင်းနေထို့ကြောင့်ကျွန်တော်ကိုလေရေတစက်လောက်လာချပေးဖို့အတွက်လာဇရုကိုဆီလွတ်ပေးပါလို့အာဗြဟံကိုပူညီတောင်းတဲ့ခါမှာအာဗြဟံကဘာပြောလဲဆိုတော့မင်းတို့နဲ့ငါတို့ရဲ့ဂျာဒန်မှာကြောက်ကြီးချားနေတယ်ငါတို့ဖက်ကလူတွေလည်းမင်းစီသွားလို့မရဘူးမင်းတို့ဖက်မင်းတို့ဖက်မှာရှိနေသူကလည်းငါတို့စီလာလို့မရဘူးအဲ့ခါမှာတထေးကြီးကဘာဖြစ်လဲဆိုโอเคဒါသူ့ရဲ့အပြစ်သူ့ရဲ့ကံသူမပြည့်စင်ခဲ့လို့သူဒီလိုမျိုးမကောင်းတဲ့နေရာကိုရောက်လာခဲ့ဒါကြောင့်သူခံနေမေတို့တော့ကျွန်တော်လူပြည်မှာရှိနေတယ်ကျွန်တော်ညီကို၅ယောက်ရှိတယ်သူတို့ကိုကျွန်တော်လိုမျိုးဒီမာနိုင်ငံတော့ငရဲတော့မဟုတ်သေးဘူး။တော့တည်တော့သူတွေစုဝေးနေတဲ့နေရာမှာအလောက်တိပူပြင်းနေတာကိုသူ့ညီလေးအသက်ရှင်နေတဲ့ခါမှာသူ့လိုပဲလောကမှာတွေကဥစ္စာစီးစိမ်ရှိတော်မှာတယ်ဒီကျွန်တော်တို့ရဲ့ဒီနောက်တမန်တော်အတွက်ပြင်ဆင်ခြင်းမရှိတဲ့ခါမှာသူ့လိုမခံရဘူးတွေ့ခုနလာဇရုကိုသူ့စီမလွတ်ရင်နေပါစေသူ့ညီလေးတွေစီကိုလှုပ်ပြပါလို့ပြောတဲ့ခါမှာအာဗြဟံကလည်းဘာပြန်ပြောတယ်လဲဆိုတော့လူပြည်လူလောကမှာသင်ရဲ့နောင်တမလွန်ရေးရအတွက်ဝေငှဟောပြောတဲ့ဖရာရဲ့လူတွေရှိတယ်သူတို့ကြားပါလို့စီတို့ပြောပါမဟုတ်ဘူးတဲ့အထေးကြီးကဘာပြောလဲဆိုတော့မဟုတ်ပါဘူးတည်တဲ့သူတည်းကတယောက်ယောက်ကပြန်ရှင်ပြီးတော့ပြောမယ်ဆိုရင်ယုံကြည်လိမ့်မယ်အဲ့ပြောတဲ့ခါမှာနော်မယုံကြည်သောသူကယုံကြည်တဲ့သူကဘယ်လိုပဲပြောယုံကြည်မှာပဲတဲ့မယုံကြည်သောသူကတော့တည်တဲ့သူရှင်ပြန်ထားမြရင်တောင်မှမယုံနိုင်ဘူးဆိုပြီးတော့ဒီအရာလေးကိုပြောသွား
ဆိုချစ်လာဆောင်ကြီးကိုမလာမမြာကျွန်တော်တို့ဒီဒီလောကကြီးကထွက်သွားမှနောင်တရရင်လည်းအပူပါပဲဒီလောကမှာနေစဉ်ခါမှာဖယားတခင်ရဲ့လူလေးဖယားရဲ့မြတ်တာအကြောင်းကိုပြောနေတဲ့ခါမှာတင်းအနေနဲ့တီးခံပြီးတော့နားထောင်ပါပြီးတော့ကျွန်တော်တို့ဟောပြောဝေငှတော့ရာကဟောဤမဟုတ်ဤဆိုတာနော်ကျင်နဖူးပေါ်လက်ကိုပဲတင်တင်ပြီးတော့တင်စဉ်းစားစဉ်းစားစဉ်းစားကြက်တလူနေစဉ်းစားပါဒီနေ့တင်းကျွန်တော်ဘာသာကြောင့်မပြောတင်းခင်ရဖြစ်ပါလို့ကျွန်တော်မပြောဘူးအတင်းရဲ့နောက်တမလွန်အတွက်တင်းဘာဘာသာဘာလူမျိုးဖြစ်တယ်ကျွန်တော်မပြောဘူးကျွန်တော်မသိဘူးတော်တင်းအနေနဲ့တင်းရဲ့ဝိညာဉ်ရေးရာတင်းရဲ့နောက်တမလွန်အတွက်တင်းဘာတွေပြင်ဆင်ပြီးပြီလဲတင်းရဲ့အကျင့်စာရိတာပိုင်းတင်းရဲ့ဖယားတခင်လက်ခံနန္ဒအောင်တင်းကကောင်းသောအကျင့်တိလနဲ့ပြည့်စုံနေပြီလားနဘာနေကနောင်တမလွန်အတွက်လူကြီးချမ်းသာရဖို့ကောင်းရာဒုက္ခချမ်းသာဖို့ရဖို့တင့်နေကုသိုလ်ကောင်းမှုအဖယ်များလောက်တည်ပြုခဲ့ပြီးပြီလေတမန်ကျမ်းစာကတော့ဖျားခင်ရှိတော်မှာမှာဖျားခင်ဟုတ်ကဲ့လူချင်းကလက်ခံနေတာပေါ့နော်ဒီကျွန်တော်ဥပမာကျွန်တော်ဘင်းသားမဒီကြည့်ရှုနေတဲ့ညီကိုကမောင်နှမများကကြည့်ရှုနေတဲ့ညီကိုမောင်နှမများကဥပမာပေါ့နော်ကျွန်တော်တို့အရက်တေးတေးတေးစားတောက်စားတယ်ကျွန်တော်ကမတောက်စားဘူးဒါဆိုရင်တင်းထက်ကျွန်တော်ကောင်းတယ်ဆိုပြီးတော့လူတွေကသတ်မှတ်တယ်လောကကြီးမှာရှိတဲ့သူတော်ကောင်းသူတော်မြတ်ဆိုတာကလူလူချင်းတိုင်းတာတဲ့ပေဒံသည်ဟုသောအရာကလာလာဖြစ်တယ်သူတို့ဖျားဖက်ကဖြစ်တဲ့ပေဒံနဲ့ကျွန်တော်တို့တိုင်းတာမယ်ဆိုရင်ဖျားလက်ခံတဲ့တယောက်မှမရှိဘူးတဲ့မြေကြီးပေါ်မှာကောင်းသောကြည့်ကိုကြည့်တော်သူမရှိတယောက်မျှမရှိဘူးလို့ပြောတယ်ကျွန်တော်တို့ပြုတဲ့ကောင်းမှုကုသိုလ်ကလည်းဘုရားခင်ရှင်မှာအနုလက်နဲ့တုတ်တော်လက်ဖက်လိုပဲလက်ဖက်ကောင်းမှလည်းတုတ်တော်အပြစ်သားလောဘဒေါသမောဟတွေနဲ့လုံနေတဲ့တူမှန်တဲ့များအားလုံးကဘုရားခင်လက်ခံနိုင်တော့အထိကုသိုလ်မဖြစ်ဘူးဆိုတာပြောပါတယ်ပြီးတော့ခုနေတာအားပေးချင်တာကလူဆိုတဲ့မျိုးကကိုမလုံနိုင်ရင်တော့မှအာကူခုလိုတက်တော့တတဝါတမျိုးဖြစ်ပါအဲ့ဒါကြောင့်ကျွန်တော်တို့လောကကြီးမှာနေတဲ့ခါမှာကျွန်တော်တို့ပြည်တင်းနှက်ခတ်ตายာလေးကျွန်တော်တို့ကြီးရှုကြတယ်ကျွန်တော်တို့အနာဂတ်ကိုကျွန်တော်တို့ပိုသေးချအောင်ကျွန်တော်သိချင်တယ်ကျွန်တော်တို့လောကစီးပွားရေးအိမ်ထောင်ရေးပညာရေးအောင်မြင်ဖို့အတွက်ကျွန်တော်တို့အမျိုးမျိုးကျွန်တော်တို့ကကိုးစားနေကြတယ်ချိလာဇာတော်ညီကိုမနာမတို့အခုကျွန်တော်တို့လည်းကိုအားကိုနေတဲ့အရာတွေများများစွာရှိပါတယ်အဲ့ဒီအရာတွေကရောကျွန်တော်တို့ကိုနောက်တမန်အတွက်အာမခံချက်ပေးသလားဒါကျွန်တော်နေတဲ့ဖယားဤမြစ်တာနဲ့ကျွန်တော်အားပေးချင်တယ်ဒီနေ့ချင်းတော်ဆောင်ဒီကောမလာမှာအားပေးချင်တဲ့အရာကဖယားမတပါလောကမှာရှိရှိတမျှသောအရာကအာမခံချက်မပေးနိုင်ပါဘူး။နော်လောကမှာရှိတဲ့ဖယားတွေရှိတယ်အရှင်တွေရှိတယ်နော်ကျွန်တော်တို့ကောင်းကျိုးချမ်းသာပေးနိုင်ပါတယ်နော်အင်မတမတကူရှိပါတယ်သို့တော့နောင်တမလွန်အတွက်အာမခံချက်ပေးတဲ့အရာရှိပါလားဒီနေ့တတိယကောင်းနေနဲ့ကျွန်တော်နေပြပြချင်ပါအဲ့ဒီတင်းဘဝရဲ့နောင်တမလွန်တဲ့အာမခံချက်ကိုပေးတော့အရှင်တခင်ဖယားတခင်တပါးရှိပါလေသူ့ရဲ့နာမတော်မြတ်ကယေရှုခရစ်တော်လို့အမည်ရပါတယ်အဲ့ယေရှုခရစ်တော်ကဘယ်သူလဲခရိယဖယားလားမဟုတ်ပါဘူးယေရှုဆိုတဲ့အဓိပ္ပာယ်ကသူဖန်ဆင်းထားသောလူနော်လူကိုမြင်မုန်းနဲ့ဖန်ဆင်းတယ်နော်အဲ့သူဖန်ဆင်းထားသောမိမိလူတို့ကိုလေအပြည့်မှကယ်ချွတ်မြတ်သူဆိုပြီးသူယေရှုလို့အမည်မှတ်တာဖြစ်တယ်ယေရှုခရစ်တော်ကြတော့ခရစ်တော်ဆိုတဲ့အရာကတော့ဘိသိက်ကြောင့်ပြောတယ်တနည်းအားဖြင့်လူရင်းတူရှင်းနဲ့ကျွန်တော်နားလည်အောင်ပြောမယ်ဆိုရင်ခရစ်တော်ဆိုတဲ့ဒိဗေက
ကယ်တင်ရှင်တို့အသေးပဲရပါတယ်ယေရှုခရစ်တော်ပြောတဲ့ခါမှာမိမိဖန်ဆင်းထားသောမိမိလူတို့ကိုနော်ဖန်ဆင်းထားတော့လူပြောတဲ့ခါမှာဒီကညီကောင်မနာမတွေလည်းပါပါသူဖန်ဆင်းထားသောလူတွေကိုတဲ့အပယ်လာခြင်းမှလူမြောက်ဖို့အတွက်မိမိလူတို့ကိုအပြစ်နော်ဒီအကျုပ်တရားလမ်းမှာကယ်တင်မဲ့ကယ်ခရစ်တော်ကယ်တင်ရှင်ဖရာလို့ပြောပါတယ်အဲ့ယေရှုခရစ်တော်ဖရာကဘာတူလဲတမန်ကျမ်းစာမှာနှုတ်ကပတ်လို့ပြောပါတယ်။နောက်ဒီလောကမှာလူတွေနားလည်အောင်နားလည်မယ်ဆိုရင်ယေရှုခရစ်တော်ဆိုပြီးတော့နားလည်လို့ရပါတယ်။တွတ်တော်ကောင်းခင်ဘုံဖျားသခင်နိုင်ငံတော်မှာကြတော့ယေရှုခရစ်တော်မဟုတ်ပါဘူး။သူဒီဖန်ဆင်းရှင်နော်လူလေးကျော်ပြ၍မရသောစကလုံးမရှိသောအဲ့တမန်ကျမ်းစာမှာယေရှုခရစ်ကိုအာလာဖအိုမီဂါလို့သုံးတယ်အစနဲ့အဆုံးဖြစ်သောအရှင်တဲ့ပြီးတော့ငါဖြစ်သည့်တိုင်ငါဖြစ်တယ်လို့ပြောတယ်ဆိုဘေနာမမအဲ့ဖယားကိုတက်လို့မရဘူးဘာဖြစ်ဆိုအစအရာခတ်သိင်းအစဖြစ်တယ်ရှင်ရအခန်းကြီးတက်မှာအဲ့နှုတ်ကပတ်တော်ကခတ်သိင်းတော့ရကိုဖန်ဆင်းတယ်တဲ့နောက်တစ်ခါမှာနော်လူလီတီဖယားကိုကြောခိုင်းကြောခိုင်းတဲ့ခါမှာဖယားရှင်ကိုရိုနယ်ကနှုတ်ကပတ်တော်တည်လူစာတိကိုခံပြီးတော့လောကကိုဆင်းလာပြီးတော့တမန်တော်ကြီးဟောပြောခဲ့တယ်တေတော်သူကိုရှင်ပြန်ထမ်းမြောက်စေတယ်နတ်ဆိုညှိစေတော်သူချမ်းသာပေးရကမှာကျွန်တော်တို့လက်ဝကျွန်တော်တို့အပြည့်တွေအတွက်လက်ဝါးကတည်းကအပြည့်ခံခဲ့တော်ဖယားခင်ဖြစ်တယ်အဲ့ယေရှုခရစ်တော်ကဘာဂတိပေးတယ်လေငါသည်လေရှင်ယောဟန်ရှင်ယောဟန်ခင်ဝင်ကြမှာငါသည်အသက်ရှင်ခြင်းကြောင့်သေခြင်းကြောင့်ဖြစ်၏တဲ့ငါကိုယုံကြည်သောသူသည်သေလွန်တော်လေရှင်လိမ့်မည်လို့ပြောပါငါသည်လေအသက်ရှင်ခြင်းကြောင့်တင်းရဲ့ဘဝရဲ့အသက်ရှင်ခြင်းကြောင့်နောက်တမလအသက်တမလဘဝတဲ့သေခြင်းတရားကြောင့်ဖြစ်တယ်ငါကိုယုံကြည်သောသူသည်သေလွန်တော်လေရှင်လိမ့်မည်လို့ပြောပါသာဖျားပြောသောနှုတ်ကပတ်တော်ဖြစ်တယ်။ချိလဆိုတော့မိပညီကောင်မနာမပေါင်းတို့ဖျားဆိုတော့ဘယ်ဖျားတခင်မှဖျားမှဘယ်ဖျားမှမလင်ပါဘူး။အားလုံးကမှန်တော်ကိုပြောသောအရှင်တခင်တွေဖြစ်ပါတယ်။ထိုနည်းလကောင်းပဲဖန်ဆင်းရှင်သာဝရဖျား။နော်ဒီနေ့အပြည့်ယေရှုခရစ်တော်ဖျားကမလင်ပါဘူး။မူတာနဲ့ပြင်းစင်ပါ။နော်သူ့ကိုယ်သူမူတာနဲ့ပြောမှတော့ယုံကြည်စရာအကြောင်းပဲရှိတော့မလဲ။မူတာပြောတဲ့ဖခင်ကျွန်တော်ယုံကြည်အားကိုးဖို့မထိုက်တန်ပါဘူးဒါကျွန်တော်လူတိုင်းသိပါအဲ့ယေရှုခရစ်ကငါအမှန်ကန်ဆိုတည်ကားတဲ့ငါဒီအသက်ရှင်ခြင်းကြောင့်ဖြစ်တယ်သေခြင်းကြောင့်ဖြစ်တယ်ငါကိုယုံကြည်သောသူဒီသေလို့တော့လေလောကကြီးကထွက်တော်တော်ငါလေသင်ရဲ့တဲ့ဝိညာဉ်ကနောက်တမတော်မှာအရှင်ရအောင်မယ်လို့ဂတိထားတော်ဖခင်ဖြစ်တယ်ဒါဖခင်ရဲ့ဂတိစကားဖြစ်တယ်ထိုလိုမျိုးဂတိစကားကိုကျွန်တော်တို့ကြည့်ပါဘယ်ပါသာဘယ်ဖျားကအာမခံချက်ပေးတယ်လဲကျွန်တော်မိစရာအကြောင်းပြောစရာအကြောင်းရှိတာပေါ့ခင်ဗျားတို့ကကိုငချင်းကိုချင်းနေကြတယ်ကျွန်တော်ကိုငချင်းမို့လူသားအားလုံးရဲ့ဖျားဖြစ်တယ်ကျွန်တော်တို့ဖျားမဟုတ်ပါဘူးတင့်ရဲ့ဖျားလည်းဖြစ်ပါတယ်နော်ကျွန်တော်တို့တမန်ကျမ်းစာမှာကျွန်တော်တို့လေ့လာဖတ်ရှုလို့ရပါတယ်ကဗာဦးကျမ်းခန်းကြီး1အငယ်9မှာထိုနောက်သာရရှင်ဖျားနေခင်သည်မြေမုတ်ဖြစ်လူကိုဖန်ဆင်း၍သူ၏နှကောင်းထဲသို့ဇီဝအသက်ကိုမှုတ်သွင်းတဲ့အခါမှာလူသည်အသက်ရှင်သောတတဝါဖြစ်တယ်လို့ပြောတယ်။ထို့ကြောင့်တင်သည်ဖျားခင်ကျွန်တော်တို့ရဲ့မျိုးရိုးပြီးစကောင်ကဘာကြောင့်ကဘာကြီးပေါ်မှာလူယောက်ျားလူမိမဆိုတဲ့ရာဖြစ်အဲ့နေရာဆိုလို့ဘလို့ဖန်ဆင်းလဲသာရရှင်ဖျားနေခင်ဖန်ဆင်းလာဖြစ်တယ်။တင်ကိုဖန်ဆင်းသောဖျားခင်ဖြစ်တယ်။ဒီခါလေကျွန်တော်တို့ကမင်းတို့ကလည်းလွယ်လိုက်တာယုံကြည်တာနဲ့နောက်တမလို့အတွက်အလောက်တီလွယ်သလားငါတို့ကဒကာတို့ခံများငါတို့ကကြည့်နေရတာပြုတ်နေရတဲ့ကုသိုလ်ကောင်းမှုတွေနင်တို့တွေပြောတော့ယုံကြည်တာလေးနဲ့လွတ်မြောက်သွားမလားအပင်မလားတော့ဘူးလားကျွန်တော်ဘလို့အားပေးခြင်းလဲဆိုကျွန်တော်အဖေကကားကုမ္ပဏီပိုင်ရှင်တယောက်ဖြစ်မယ်ဆိုရင်
အဖေကျွန်တော်ကားတည်းစီလို့ချင်တယ်အဖေအနေနဲ့ပေးဖို့မလွယ်ကူလားဘယ်ကူတာကိုသူဒီကားအားလုံးကိုပန်ဆိုးတော့ပိုင်သတော့တတိယရောက်ဖြစ်တယ်သူ့ကိုအားကိုးမယ်ခိုးလို့မယ်ဆိုရင်သူ့တက်သူ့အတွက်ကားတည်းစီကတင်းမွားတော့အရာတွေဖြစ်တယ်သူ့တော့ကျွန်တော်အဖေကစင်းရံမွဲနေသူကိုယ်နိုင်တာမှအဲ့ကားလစီရဖို့အတွက်သူကံမှစူးစမ်းရုပ်ကန်နေတဲ့ခါမှာကျွန်တော်သားဖြစ်တော့သူကကားလစီကိုတောင်းမယ်ဆိုရင်ပြပင်းနေတယ်ငါတော့မှမနေစူးစမ်းနေရတာမင်းလဲငါလိုကားလိုချီမင်းလဲငါလိုစူးစမ်းဖို့ငါလိုစူးစမ်းဖို့ငါလိုပြင်ဆင်ဖို့ဒီလိုပဲပြောမှာဖြစ်တယ်ဘာကိုပြောချင်လဲဆိုကျွန်တော်တို့ယေရှုခရစ်တော်ကသာရရှင်ဖခင်တခင်ဖြစ်တော်ကြောင့်တင်းရဲ့အသက်ဝိညာဉ်ကိုအုပ်စိုးနေတော်ပေးစင်နေတော်ဖခင်နေတော်အခွင့်ရှိတယ်လို့ပေးစင်နေတော်အခွင့်ရှိတယ်လို့ရှင်စင်နေတော်အခွင့်ရှိပါတယ်ဘာဖြစ်လို့လဲသူဒီအစအလယ်အဆုံးဖြစ်တော်ကြောင့်ဖြစ်တယ်ဒီလောက်ပြောကျွန်တော်တို့တဖို့ပေါ့မယ်လို့ယုံကြည်ပါတယ်အဲ့ဒီယေရှုခရစ်တော်ဖျားကဘာလုပ်ပေးတယ်လဲ။တမန်ကျမ်းစာမှာအပြစ်တရားရဲ့အခါကတည်ခြင်းလို့ပြောတယ်။လူတွေကမကောင်းမှုတွေကုသအကုသတွေကြောင့်ကျွန်တော်တို့ကအပယ်သွားရမှာဖြစ်တယ်။ငရဲကြရဖြစ်တယ်။ကျွန်တော်ရဲ့အသက်ဝိညာဉ်တည်ရမှာဖြစ်တော်ငါလေ။ယေရှုခရစ်တော်ကဘာပြောလဲဆိုခရစ်တော်ဒီကျမ်းစာလာတည်တဲ့ရှေးပရောဖက်တွေပြုတည်တိုင်းကယ်တင်ရှင်လာလိမ့်မယ်သင်တို့လူတွေကိုကယ်တင်လိုက်မယ်ဆိုပြီးတော့ကျမ်းစာလာတည်တိုင်းတဲ့ငါတို့ပြည်များကြောင့်အသေးခံတယ်ပြီးတော့တင်ကျမ်းစာလာတည်တိုင်းတင်းကြုံပြီးမှတောင်းရဲမြောက်တော်နေ၌ရှင်ပြန်ထောက်မြောက်တော်တေချင်းမံကိုအောင်မြင်တော်ဖရာဖြစ်ပါတယ်ယေရှုဖျားကလောကကြီးကိုလောကကြီးကိုမကြွဘဲနဲ့ကောင်းကင်ဘုရားကနေပုပ္ပနမိတ်လက္ခဏာနေနဲ့ပြသပြီးတော့ဖခင်ဖြစ်ကြောင်းကိုထင်ရှားပြီးတော့လူတွေကိုမကယ်တင်နိုင်ဘူးလားကယ်တင်နိုင်တာပေါ့ဖခင်တခင်ကတကူမတုံးဘူးလောကမှာရှိရှိသမျှတော့အရှင်တခင်တွေကတကူအားလားတုံးကြဖျားကလူတွေကိုချစ်တော့ကြောင့်လူတွေကိုဆွဲတတ်တော့ရတခုပဲရှိတယ်အဲ့ဒါကမေတ္တာကြောင့်မေတ္တာနဲ့ဆွဲခေါ်တာဖြစ်သူကိုယ်တိုင်ဖျားအစဉ်စဉ်ဖြစ်တော်ငါလေလောကကိုဆင်းတာပြီလူတွေကိုတရားပြလာမှာလူတွေကိုမေတ္တာပြတယ်အသက်ပေးတော့ဒီမင်းတို့ငါချစ်တယ်ဆိုတဲ့မေတ္တာကတော့ဖြစ်တယ်နော်ဒီထက်မကတိချင်ကျွန်တော်များလေးလာတော့ရတယ်ဆိုတဲ့နေနဲ့ယေရှုခရစ်တော်ဒီတေချင်းမှာကိုအောင်မြင်၍ယနေ့ကြီးအသက်ရှင်တော်ဘုရားခင်ဖြစ်တယ်။ဘုရားတခင်ဒီနာဝဉ္ဉင်ဖြစ်တော်မူ၏။သူပြောတကမမြင်ရပါမယ်သူအထူးတိချင်းတိနိုင်တယ်ခံစားနိုင်တယ်။တနည်းအားဖြင့်လေလိုပဲပေါ့။လေဆိုကျွန်တော်မမြင်ရဘူးတွတ်တော်လေမရှိဘူးလို့ပြောလို့မရမမြင်ရတော့ငါလည်းလေရှိတော့ကြကျွန်တော်အသက်ရှင်ရတာဖြစ်တယ်။လူတနည်းတဦးနဲ့တဦးကလည်းချစ်ချင်းမေတ္တာနှောင်ဖွဲ့ခြင်းကလက်ကျွန်တော်ကန်လက်ဟိုလက်ကန်ဆိုပြလို့မရတော့ငါလေသူဦးနဲ့သူမေတ္တာရှိချောင်းကိုခံစားလို့ရပါဒီနေ့ဖျားလခင်ရှိချောင်းကျွန်တော်တို့တစ်ချိန်တစ်ခါတော့ကလောကရဲ့နှစ်ပေါင်းတစ်ထောင်တော့လောကကိုလာအသေးသားဇာတိကိုခံယူတဲ့ခါမှာကျွန်တော်တို့မြင်ရပေမဲ့အခုချိန်မှာကျတော့ခရစ်တော်ဒီနံဝိညာဉ်နဲ့သူအသက်ရှင်ချောင်းတင်းရဲ့ဘေးနားမှာရှိသူ့ကိုကျွန်တော်ဒီနေ့အဖြစ်အီမာနွေလဆိုတဲ့ဘွဲ့နာမှာလည်းရှိတော့ဖျားခင်ဖြစ်အီမာနွေလဆိုတာကငါတို့နဲ့သူရှိတော်မူတော့ဖျားလခင်ဆိုယေရှုအသက်ရှင်ပြောင်းကိုတည်ပါလို့ရလေမီးဆန်းလို့ရဘူးယုံကြည်ပါလို့မပြောပါဘူးမီးဆန်းလို့ရကျွန်တော်နေတဲ့မြင်းနဲ့ကျွန်တော်ဓမ္မမိတ်ဆွေညီကောင်မလာမမြတ်တတိခံရခါမှာကြောပါအပိတလဲဆိုတော့တင်းဘဝနော်တိခက်ခက်ဖြစ်တယ်တင်းဘဝမှာဝမ်းနဲ့ကြေပွဲပတ်လက်နော်ကျွန်တော်တို့ခက်ခဲမှုမျိုးများစွာရှိတဲ့ခါမှာတင်းကိုလူလူဖြစ်တော့ကြတင်အားကိုးတဲ့ရာလည်းရှိပါတယ်ကိုးနော်ကိုးွယ်တဲ့ရာလည်းရှိပါတယ်အားကိုးပါလုပ်ပါတို့တော့
ဘာတစ်ခုမှသင်ကိုအဖြေမပေးတော့အခါမှာကျွန်တော်ညာအားပေးခြင်းယေရှုခရစ်တော်ကိုတင်မြည်ဆန်းခေါ်ကြည့်ကြည့်ပါဘလို့ခေါ်ရမလဲယေရှုဖျားလိခင်ကိုတော်တကယ်ရှိရင်တပည့်တော်တပည့်တော်မှာကိုထင်ရှားပြပါအဖြေပေးပါကယ်တင်တော်မူပါလို့သင်ဆုတောင်းကြည့်ကြည့်ပါယေရှုကအသက်ရှင်တော့ဖျားဖျက်တော့ကြောက်သူပါတမကျမ်းစာမှာပြောဆိုငါ့ကိုခေါ်တော့ငါထုမယ်လို့ဂတိရှိတော့ဖျားခင်ဖြစ်တယ်ဆိုတော့ကျွန်တော်တို့ယေရှုခရစ်တော်အသက်ရှင်ခြင်းအသက်ရှင်တလားမရှင်ဘူးလားဆိုတော့ကျွန်တော်တို့ကျူးစင်သောနှလုံးနဲ့ကျွန်တော်တို့ခေါ်ကြည့်ယေရှုဖျားကတိတ်အဖြစ်ပေးမှဖြစ်တယ်ကျူးစင်သောနှလုံးသားတချို့ကနော်ကဲ့ရဲ့ပြည့်ရဲ့ဖြူ၍မထီလေးစားနဲ့နော်မိမဘလောက်ပေးဘယ်နှယောက်ပေးပါလေးရင်ပြန်ဘယ်နှစီပေးပါဒီလိုမျိုးမဟုတ်ပါတကယ်ပဲအဲ့ဖယားကိုကျွန်တော်တိချင်လိုက်တာယုံကြည်ဖို့မပြောဘူးနော်ခံစားခြင်းနဲ့တကယ်ရှိလားမရှိလားခံစားခြင်းနဲ့လေလာခြင်းနဲ့ခံစားခြင်းနှလုံးသားဖြူစင်သောခလေးကဲ့သို့ဖြူစင်သောနှလုံးသားနဲ့တင်အာကိုခုံကြည့်ကြည့်မယ်ဆို။ယေရှုတကယ်ရှိခြင်းယေရှုအသက်ရှင်ခြင်းတင်ကြုံတွေ့ရမှာဖြစ်တယ်ဆိုကျွန်တော်ညအားပြုခြင်း။ယေရှုအသက်ရှင်ခြင်းကြောင့်ကိုတင်တည်ပြီးခံစားရပြီဟေးဆို။တင်ယုံကြည်ခြင်းယုံကြည်ပါ။မယုံကြည်ခြင်းလည်းမယုံကြည်ပါနဲ့။ကျွန်တော်လည်းတင်ကိုအတင်းအာတမမတည့်တုံးပါဒါပေမဲ့ယေရှုခရစ်တော်ကိုတော့ရရှိခြင်းတော့အမှန်ပါပဲသို့တော့ကျွန်တော်ဘာသာရေးကြောင့်ကျွန်တော်ဆွဲတာမဟုတ်ပါယုံကြည်ခြင်းမယုံကြည်ခြင်းကသင်ပေါ်မှာဖြစ်တယ်ဟောပြောဝေငှရမယ့်အပိုင်းကကျွန်တော်ရဲ့အပိုင်းဖြစ်ပါနော်ဆိုတော့ဘယ်လိုယုံကြည်ရမလဲယုံကြည်တာပဲလေမှန်မလားမယုံကြည်ဘူးမယုံကြည်ဘူးပေါ့ဆိုယေရှုဖျားကျွန်တော်ယုံကြည်ပါတယ်ကျွန်မယုံကြည်ပါတယ်ဒါလေးပါနော်ယုံကြည်ပါတယ်ဒါလေးပါပဲရိုးရိုးလေးပါလူတွေသိချင်မှသိသိလိမ့်မယ်ဒါပေမဲ့တင်းရဲ့နှလုံးသားမှာယေရှုယုံကြည်တယ်လို့ပါယုံကြည်တာပဲမယုံကြည်ခြင်းမယုံကြည်နဲ့သက်တည်ရှိရှိနဲ့အသက်ရှင်ခြင်းသက်တည်ရှိရှိနဲ့တင်ခံစားရရက်သားနဲ့တင်မယုံကြည်နဲ့တင်အပိုင်းနဲ့တင်ယုံကြည်ရင်လည်းတင်အပိုင်းနဲ့ဖြစ်တယ်တင်ယုံကြည်လို့ဖခင်ဘုန်းတော်ဟိုတကူကြည့်သွားတော့တင်မယုံကြည်ရင်လည်းတင်တွက်လို့အခွင့်အရေးဖြစ်တယ်ဆောယုံကြည်တယ်ဆိုရင်ယုံကြည်ပါလေ yes ပေါ့နော်ကျွန်တော်တို့တမီးဆက်စကားပြောတဲ့ခါမှာ do you love me မင်းငါ့ကိုချစ်သလားပြောတဲ့ခါမှာ yes i do ဒါပဲလေတူတူလေးပဲလေ yes i do ကျွန်တော်ယုံကြည်တယ်ကျွန်တော်ချစ်တယ်တင်းနော်တချို့မင်္ဂလာဆောင်တဲ့ခါမှာဟုတ်မလားမင်းငါ့ကိုလက်ထက်နေမလားဟုတ်ကဲ့ yes ဒါပဲเนาะကျွန်တော် YouTube ခရီးနေကျွန်တော်မြင်နေကြည့်တဲ့ခါ Yes ဒါပဲမိငါ့ကိုလက်ထက်မလားလက်စိုးလေးနဲ့ဒူးထပေးရဘယ်လိုခေါ်လဲမေတ္တာတောက်ခံတဲ့ခါ Yes ဒါမဲ့အဲ့ Yes ဆိုတဲ့စကားလေးတူတူလေးပါပဲဒါမဲ့တဘဝလုံးเนาะနှစ်ပေါင်းများများစွာကဒီအဖြေတူလေးရွေးချယ်မှုဆုံးဖြတ်မှုနဲ့ဆန်တာဖြစ်တယ်ယနေ့တင့်ကိုဖျားခင်တင့်ကိုချင်ကြောင်တင့်ကိုပြောနေပြီတင့်နေနဲ့Yes ပဲပြောပြောယုံကြည်ပါဤလို့ပဲပြောပြောဒီတူတောင်းတဲ့အဖြစ်လေးကသင်ရဲ့ထာဝရနဲ့ဆိုင်သောရွေးချယ်ခြင်းဖြစ်တယ်ဆိုတာကျွန်တော်ညအားပေးခြင်းနဲ့တို့ကြောင့်မြန်မာစကားရှိပါတယ်ကွေးတော်လည်းမဆက်မီဆက်တော်လည်းမကွေးမီလူဆိုတာကွေပြောက်တတ်ပါတယ်သင်ဒီနေ့ဗီဒီယိုနှုတ်ကပတ်တော်ကိုသင်ကြည့်ရှုနေတဲ့အခါမှာသင်လောကကြီးမှာဘယ်လောက်ထိနေရမလဲမနေ့ပြန်မပိုင်ပါဘူး။တမန်ကျမ်းစာမှာပြောတယ်။မနေ့ပြန်ကိုအမြင်ပြုရင်မစိုးရင်နဲ့။မနေ့ပြန်ဘာဖြစ်မလဲဆိုတော့တင်ပါပြောနေတယ်လေ။မပြောနဲ့။နော်။ဒါတော့အားပေးခြင်းနဲ့ကျွန်တော်နေတဲ့တင်းရဲ့ဘဝခကြီးဒီလောကကြီးကမထွက်သွားခင်မှာတင်းနဲ့ကျွန်တော်လဲတင်းရဲ့ကြောင့်ကျွန်တော်ပေါင်းသိမိတ်ဆွေတို့ထွက်သွားမှာပဲ။တော်တော်ကျွန်တော်အားပေးခြင်းနဲ့အရာကတင်းတမန်ဘဝတည်းတင်ပါဖြစ်စင်ထားပြီးပြီလေ။ကျွန်တော်ပြောတဲ့ဒီတဲ့စကားကိုတင်းကြမ်းမဲ့ဟေးစုတင်းနေတဲ့ယေရှုဖျားနဲ့ခင်ကိုညီဆန်းကြည့်ပါယေရှုဖျားအသက်ရှင်ကြောင့်တင်ခေါ်ကြည့်ပါ
ယေရှုအသက်ရှင်ကြောင့်သင်ခံစားရပြီဆိုရင်ယုံကြည်ခြင်းမယုံကြည်ပါမယုံကြည်ပါဆိုတာသိရရွေးချယ်ခြင်းဖြစ်တယ်ကျွန်တော်နေနေကတော့သင်သူတည်ငောင်းနေကိုတော့အားပေးခြင်းပဲဘာဖြစ်လို့လဲကျွန်တော်လည်းလူသင်လည်းလူဖြစ်တော့ကြောင့်ကျွန်တော်တို့လည်းအထူးတကားဥပမာတစ်ခါလေကျွန်တော်အပြင်မှာသွားပြီးဆန်းဆန်းမှာကျွန်တော်သမင်းဝင်စားအဲ့ဒီဆိုင်ကဟင်းကအိမ်မတမ်းမကောင်းတဲ့ခါမှာကျွန်တော်လူတွေကိုပြန်ပြီးတော့လက်စစ်ခံပြောပြတယ်အဲ့ဒီဆိုင်တော်မဲအဲ့ဒီနေရာမှာရှိနေတဲ့စားတော့ဆိုင်ကသမင်းဆိုင်ကအိမ်မတမ်းမဟင်းကောင်းနေအဲ့ဒီစားတော့ဆိုင်ကကျွန်တော်တို့မှားငှားပါဘူးလူတွေကိုလိုက်ပြောပြတော့ကျွန်တော်စားခဲ့တဲ့အရာကျွန်တော်တွေးခဲ့တဲ့အရာတာကိုတော့လူတွေကတော့ကျွန်တော်ဝင်နာပြောစီချဖြစ်ပါလေဆိုပြောပြချင်တယ်ယောစီတဲ့ပုံမှာယေရှုခရစ်တော်ရဲ့ကယ်တင်ခြင်းအသက်ရှင်ခြင်းကိုခံစားရပါစေဖခင်တခင်ကောင်းကြီးပေးပါစေကျွန်တော်ဆရာကြီးညီမင်းဖြစ်ပါလေ